နိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့ဖမ်းဆီးကန်ကြောင်းသားပြည်သူတွေလွတ်မြောက်ဖို့နီလန်းပေါင်းစုံနဲ့တိုက်ပွဲဝင်သွားမယ်လို့လူငယ်နိုင်ငံရေးအဖွဲ့အစည်းဖြစ်တဲ့ Generation Wave ကပြောဆိုပါတယ်။ဤမမမွန်သတင်းပေးပို့ထားတာပါရှင်။2018လောက်ကနေစပြီးမြေအောက်ဖွဲ့အစည်းတစ်ခုအနေနဲ့လူ့အခွင့်အရေးနဲ့ဒီမိုကရေစီရေးတိုက်ပွဲဝင်ခဲ့တယ်။လူငယ်နိုင်ငံရေးအဖွဲ့အစည်းတစ်ခုဖြစ်တဲ့မျိုးဆက်သစ်လူငယ်များအဖွဲ့လို့ခေါ်တဲ့ Generation Wave အဖွဲ့ဟာအောက်တိုဘာ9ရက်နေ့မှာပဲ၈နှစ်ပြည့်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့စားလုပ်တဲ့အချိန်တုန်းကကျွန်တော်တို့ကဘာမှနိုင်ငံရေးခံယူချက်ရည်ရွယ်ချက်တိတိကျကျကျွန်တော်တို့မရှိခဲ့ပါဘူး။ရှိဖို့လဲကျွန်တော်တို့မှာအခွင့်အရေးဘယ်အခွင့်အရေးမှကျွန်တော်တို့မရခဲ့ဘူး။ဆိုတော့ကျွန်တော်တို့တေချာကမကျေနပ်တဲ့အစိုးရကိုကျွန်တော်တို့ဖြုတ်ချနေတယ်ကျွန်တော်တို့စစ်အာဏာရှင်စနစ်ကိုကျွန်တော်တို့မုန်းတီးတယ်။ဒါကြောင့်မလို့ပြည်သူတွေနဲ့အတူကျွန်တော်တို့ခေါင်းဆောင်တွေနောက်ကိုကျွန်တော်တို့လိုက်ပြီးတော့တော်လန်ခဲ့ကြတယ်။ယုံကြည်ချက်တူတဲ့လူငယ်တွေပူးပေါင်းခဲ့ကြတယ်၊ပါဝင်ခဲ့ကြတယ်။အဲ့ဒီအချိန်တုန်းကကျွန်တော်တို့လုပ်ခဲ့ရတဲ့ရှောက်ခဲ့ရတဲ့လမ်းတွေဟာအခုလိုမျိုးပါရတဲ့လမ်းမဟုတ်ပါဘူး။အခုလိုမျိုးကျွန်တော်တို့ခန်းခန်းနားနားနဲ့ဒီလိုမျိုးပွဲတွေပွဲလမ်းတစ်ပင်တွေကျွန်တော်တို့လုပ်ဖို့စာအဝေးကြီးပါ။ဒီမိုကရေစီရေးလူ့အခွင့်အရေးတွေအတွက်ယုံကြည်ချက်တူတဲ့လူငယ်တွေဘာကာတာတက္ကသကျောင်းသားတွေနဲ့တူစတင်ဖွဲ့စည်းခဲ့တဲ့ Generation Wave ဖွဲ့ဟာလက်ရှိအချိန်မှာဒီမိုကရေစီပညာရေးသပိတ်စစ်ကြောင်းမှာဖန်ဆီးထိန်းသိမ်းခံရတဲ့ကျောင်းသားတွေနဲ့တူနိုင်ငံရေးအကျဉ်းသားတွေပြန်လည်လွတ်မြောက်ဖို့အတွက်နီလန်းပေါင်းစုံနဲ့တိုက်ပွဲဝင်သွားမယ်လို့လည်းရှင်းနစ်ပြခန်းသားမှာပြောဆိုလိုက်တာပါကျွန်တော်တို့ရဲ့ဒီ Generation Wave ညီကိုတွေကနောက်ကျောင်းသားလူငယ်ခေါင်းဆောင်တွေရောဒီကျောင်းသားလူငယ်အားလုံးကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ဒီဘက်မှာသူတို့အတွက်အဆက်မပြတ်ကျွန်တော်တို့တိုက်ပွဲဝင်နေပါတယ်ဆိုတော့ကျွန်တော်တို့နီလန်းပေါင်းစုံနဲ့ကျွန်တော်တို့တိုက်ပွဲဝင်နေပါတယ်တန်တမန်နီလန်းတွေရောကျွန်တော်တို့ဒီဘက်ကနိုင်ငံရေးနီလန်းတွေရောတခါတရံမှာလည်းကျွန်တော်တို့ဒီလမ်းပေါ်ထွက်ပြီးဆန္ဒပြတဲ့နီလန်းတွေရောနီလန်းပေါင်းစုံနဲ့ကျွန်တော်တို့တိုက်ပွဲဝင်နေပါတယ်ကျွန်တော်တို့ရဲ့ရဲဘော်တွေကျွန်တော်တို့ရဲ့ညီကိုတွေအတွက်ကျွန်တော်တို့ဘာမှမမေ့ဘူးဆိုတော့ကျွန်တော်ပြောချင်ပါတယ်ဒါပေမဲ့လက်ရှိအခြေအနေဟာလမ်းမ95ထရူရေကောက်ပွဲနီးကပ်နေခြင်းဖြစ်တာကြောင့်အကြမ်းမဖက်တဲ့နီလန်းတွေနဲ့လှုပ်ရှားမှုတွေဆက်လုပ်သွားမယ်လို့ဆိုပါတယ်။ဒီရှင်းနေပြခန္ဓာကိုရန်ကုန်မြို့ပြင်သစ်ရင်ကျင်းမှုဌာနမှကျင်းပခဲ့တာဖြစ်ပြီးဒီမိုကရေစီရေးလှုပ်ရှားမှုတမိုင်းတပ်ပုံတွေတေးသချင်းတရုတ်ဖော်မှုတွေဂရက်ဖစ်တီရေးဆွဲမှုတွေနဲ့အတူနိုင်ငံရေးစဉ်းစားတွေပြန်လည်လွတ်မြောက်ဖို့ပေါ်ဖော်မန့်နဲ့တရုတ်ဖော်မှုတွေကိုလည်းပြုလုပ်ခဲ့ပါတယ်။ဒါပြင်Generation Wave အဖွဲ့ရဲ့ရှစ်ဆက်လုပ်ငန်းစဉ်တွေဖြစ်နိုင်ငံရေးအရာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လူ့အခွင့်အရေးနဲ့ဒီမိုကရေစီရေးတွေကိုလှုပ်ရှားသွားမယ်ပြင်လူငယ်တွေအတွက်အခြေခံလူ့အခွင့်အရေးသင်တန်းနဲ့စွန့်ရင်မြင့်သင်တန်းတွေလည်းဆက်လက်ဖွင့်လှစ်သွားဖို့ရှိရလို့ဆိုပါတယ်။ကျွန်မအီမမမော်မှာ